ဘဘမြတ်သောတာပန်ဖြစ်ပြီလို့ဘလို့ဉာဏ်ရရင်သိတာလေဗျာတဲ့အဲ့တော့သောတာပတိမဲ့ဉာဏ်ပေါ့ဗျာနော်သောတာပတိမဲ့ဉာဏ်ဘုံဉာဏ်ရရင်သောတာပန်ဖြစ်ပြီလို့ကိုယ်တွေ့သိပါတယ်ဒီညမှာမတုဖို့တုလို့ခေါ်တဲ့ပီတိအမြင့်စားတွေရှိတယ်တချို့ပီတိတွေကတာမန်ပီတိတဲ့အဆင့်အရင်မြင့်လုံးတယ်ကိုကတစ်ခါမှမကြုံဘူးတဲ့အခါကျတော့ဒါမမြင်ဘူးမူးမြင့်ထင်ပြောသလိုပေါ့နော်တစ်ခါမှမမြင်ဘူးတော့ဒါကြီးကိုပဲဒါမဲ့ဉာဏ်ဘုံဉာဏ်ပဲလို့ထင်သွားတတ်တယ်အဲ့လိုရှိတယ်အဲ့ဒါဆိုတော့ဒီမဉ္ဇဉ်ဘုံညာအစစ်ရတဲ့ကာယကံရှင်ကတော့ကိုတန်တရားကိုမရှိဘူးเนาะတန်တရားဆိုတဲ့ကုက္ကုစလည်းမရှိဘူးဒါဝိသိကိစ္စယုံမတန်တရားဘာမှမရှိဘူးဒိဋ္ဌိဝိသိကိစ္စအမြင့်ပြတ်ပယ်သွားပြီနမရူပပရိစေရဉာဏ်နဲ့စပြီးတင်္ဂါရုပိကဉာဏ်အနုလောမကုတ္တရပုစတဲ့ဉာဏ်စဉ်တွေကြော်ဖြတ်ပြီးသောတပတ္တိမဉ္ဇဉ်ပြီးတော့ဘုံဉာဏ်တွေရတယ်ဆိုတော့သောတပန်တည်းရဲ့ဆိုတော့ကိုတွေ့အသိဆုံးပဲအပယ်ကြစေတဲ့တန်တရားတစ်လျှောက်လုံးထမ်းခဲ့ရတဲ့အကုသိုလ်ဝတ်ကြွေးတွေအကုန်လုံးဒီအကုသိုလ်အကျွေးတွေအကုန်လုံးကြည်သွားပြီအပယ်လုံးဝမကြတော့ဘူးနေတိရစ္ဆာန်ပိတ္တာသူရကဲအပယ်လေးပုံကိုလုံးဝမရောက်တော့ဘူးဆိုတာကိုတွေ့သိသွားတယ်ကိုတွေ့သိသွားတဲ့အပြင်သူဒီအပယ်ကြအကြောင်းဖြစ်တဲ့အရာတွေလည်းဘာမှမလုပ်တော့စောက်ထိန်တာမဟုတ်အော်တိုထိန်ပြီးသားဖြစ်သွားတာဖျားတရားတန်ခါနဲ့ပတ်သက်လာရင်အသက်ဆွရင်ဆွမယ်ယရနာ၃ပါးကိုမဆွတော့ဘူးဒီလိုဖြစ်သွားသောတာပန်တည်တဲ့သူကစာတက်ဒီဖြစ်စေမတက်ဒီဖြစ်စေဘုဒ္ဓတာရှိသည်ဖြစ်စေမရှိသည်ဖြစ်စေသောတာပန်တည်တဲ့သူကကာယကံရှင်ကိုယ်တိုင်ကမိုးကြိုးပြတာတဲ့တောင်ထင်ရှားပါတယ်ကိုတွေ့ကိုသိပါတယ်အဲ့ဒါတချို့ကငါသောတာပန်တည်တာလားမတည်ဘူးလားအခုကြုံနေရတာမဲ့ညာလားအဲ့လိုမျိုးတန်တရားဖြစ်နေဆိုတွေကပြောရရင်သောတာပန်မဟုတ်ပြီနော်အဲ့သောတာပန်ကအဲ့ဒီဝိသိကိစ္စအောင်မရှိတော့ပိုက်ပိုင်နိုင်အောင်သိသွားတာသောတာပန်အကြောင်းတွေနားမလဲတဲ့စာမတတ်တဲ့ဘုဒ္ဓတာမရှိတဲ့သူဖြစ်နေပြီစေရောသူဒီသောတာပန်အင်္ဂါရက်တွေနဲ့ပြည့်စုံပြီးကြိုးစားထုတ်လို့သောတာပန်တည်သွားပြီဆိုရင်သူ့ကိုယ်သူသိတယ်ငါသောတာပန်ပိတ်တည်အပယ်ပိတ်ပြီဆိုတာကိုလေကိုယ်တွေ့သိပါတယ်ဟုတ်ပြီနော်အဲ့ဒါကကာယကံရှင်အတိဆုံးဖြစ်ပါတယ်ဒီညမှာကာယကံရှင်ပဲသိမှာဘေးလူကမသိနိုင်ဘူးနော်အဲ့ဒါတချို့ကမ္မဋ္ဌာန်းဆရာတွေကလေဟိုယောဂီတော့သောတာပန်တည်ပြီးဘယ်ယောဂီတော့မက်ကြသွားပြီးအဲ့ကမ္မဋ္ဌာန်းဆရာတွေကတည်တယ်တဲ့အဲ့ဒါကပြောရရင်လိန်တာပါပဲတဲ့ပြောရင်အဲ့ဒါမြတ်စွာဘုရားမှလွယ်ရည်ဘယ်သူမှမသိနိုင်တဲ့ကိစ္စနော်ဘယ်သူသောတာပန်တည်သွားပြီဘယ်သူတော့ဗာမက်ကြသွားသောတာပတိမက်ကြတယ်တက္ကတကမီမက်ကြတယ်ဆိုတာကိုဘယ်သူမှလွယ်ပြီးတော့ဒါဘယ်သူမှလွယ်ပြီးတော့ဒါမသိနိုင်တာလေဆိုဘုရားမှလွယ်ပြီးဘယ်သူမှမသိနိုင်ဘုရားမှလွယ်၍နော်သိတယ်ဆိုတာကလိန်နေတာရှင်သာရိပုတ္တရာရှင်မမောက္ကလန်တို့တော်မှတကယ်အဂတဝကမဟာတာဝကတွေတော့သိဖို့မဖြစ်နိုင်ဘယ်သူကတရားရသွားပြီဘယ်အဆင့်ရောက်သွားလဲဆိုတာလေအဲ့တော့အခုကိပုဂ္ဂိုလ်တွေကသိတယ်ဆိုတော့တော်တော်ကိုပြောရရင်လည်းမကောင်းကမ္မထမ်းမှာတရားအကြောင်းပြပြီးလိန်စားနေကြတာပဲတဲ့ပြောရင်တော့ယုတ်တိနဲ့လိန်နေကြတာပဲတက်ဆိုင်ရာဌာနဆိုင်ရာတာဝန်ရှိပုဂ္ဂိုလ်တွေကလည်းအာဂတိလိုက်ပြီးတော့တိတိယအရေးမယူတော့အာတမဝါဒလိန်ညာနေတဲ့ကမ္မထမ်းအကြောင်းပြဘာသာရေးအကြောင်းပြပြီးလိန်ညာနေတဲ့သူတွေအခုခေတ်မှာအင်အားတွေကြီးလာတာဘုန်းတော်ကမနာလိုစိတ်နဲ့ပြောနေတာလည်းမဟုတ်ပါဘူးအမှားတော့မှားတဲ့အကြောင်းဖျားနဲ့မညီတဲ့အကြောင်းချက်ချလက်ချထောက်ပြတာဖြစ်တယ်အဲ့ဒါကိုလက်ခံတဲ့သူလည်းလက်ခံပေါ့အမှန်တရားကိုလက်မခံကြဘူးအမှားကိုပဲနှစ်သက်တယ်ဆိုရင်လည်းနှစ်သက်ပေါ့ကိုယ်တိုင်နဲ့ကိုယ်ကံပေါ့ဘုန်းတော်ကမေတ္တာနဲ့အမုန်းခံပြီးတော့ဖြေချပေးပါလေဗျာ